ကျွန်တော်တို့ဒီကောင်အသုံးပြုလေးဆိုရင်တော့ပထမဆုံးကျွန်တော်ဒီထဲကိုရေးဖြည့်ရပါမယ်ဒီဘက်လို့လှည့်လိုက်ပါနော်ရေးဖြည့်ပြီးသွားလို့ရှိရင်တော့ကျွန်တော်တို့ဖုန်းပြန်ပေးပြီးတော့3မိနစ်ကနေ5မိနစ်စောင့်ပါမယ်တကယ်လို့မစောင့်ချင်ဘူးဆိုရင်တော့ဒီမှာသူတို့ဒီစက်တက်ကလေးကိုအဲ့ကောင်ကိုလှည့်ပါမယ်နော်ဒီကောင်လေးကိုကျွန်တော်တို့ဒီရေထဲမှာရေဝတော့ဒီလိုလေးလုပ်ပြလိုက်ပါအဲ့လိုမလုပ်ချင်ဘူးဆိုလို့ရှိရင်တော့ခုနကဖို့ဝင်ခြင်းမှာပဲရေတန်းဖြည့်လိုက်မယ်ဆိုရင်တော့3မိနစ်5မိနစ်ကကနေစောင့်နေရင်ရပါတယ်အဲ့လိုမစောင့်နေဘူးဆိုရင်တော့ဒီစက်တက်လေးကိုရေဝအောင်အရင်ဆုံးဒီလိုလေးစိန်လိုက်ပါမယ်ပြီးသွားရင်ခုနကအတိုင်းကိုပြန်ထည့်လိုက်မယ်ပြီးရင်ကဲပြီးသွားရင်တော့ကျွန်တော်ဒီမှာတက်ပါမယ်ပြီးရင်တော့ဒီမှာ on off ခလို့လေးရှိပါတယ်အဲ့ကောင်ကိုနှိပ်ပေးလိုက်ရင်ရပါတယ်ခင်ဗျာကျွန်တော်ဒီမှာဆိုရင်သူ့ရဲ့အသုံးပြုနေ instruction ပါပါတယ်ခင်ဗျာနော်ဒီမှာအသုံးပြုနေ10 cm ရှိပါတယ်သူရှိရ